ဇန်နဝါရီလ22ရက်နေ့နေ့လယ်နှစ်နာရီခွဲမှာအိန္ဒိယနိုင်ငံကနေလက်ဆောင်ဖြစ်ရောက်ရှိလာတဲ့ကာကွယ်ဆေးယူနစ်တပ်တန်းခွဲကိုမြန်မာနိုင်ငံကဒေသခုနှစ်ခုကိုမနက်ဖြန်ဇန်နဝါရီလ22ရက်နေ့မှာစတင်ပို့ဆောင်ပြီးတော့မှာပါအခုစေရီကအိန္ဒိယနဲ့နယ်မြေချင်းဆက်ဆက်နေတဲ့နိုင်ငံတွေကိုလက်ဆောင်အနေနဲ့ပေးရမှာ မြန်မာကဥစားပေးအနေနဲ့ပါဝင်လာတာဖြစ်တယ်လို့အိန္ဒိယဆိုင်ရာမြန်မာတန်မတ်မစ္စတာဆရတ်ကူမာကပြောပါတယ်ကိုဗစ်ကာကွယ်ဆေးကိုဗစ်-19ကာကွယ်ဆေးကအခုမြန်မာနိုင်ငံ၄ဆေးကိုရောက်လာပါပြီဒါကနှစ်နိုင်ငံခေါင်းဆောင်တွေအနီးကပ်ဆွေးနွေးမှုရရလာဖြစ်ပါတယ်ဆိုပြီးတော့မှအိန္ဒိယတန်မတ်ကပြောသွားတာပါနောက်တစ်ခုကဒီဆေးကဒီလက်ဆောင်ပေးတဲ့ဆေးဖြစ်ပါတယ်တပ်တန်းခွဲတပ်တန
သူ့နိုင်ငံနဲ့ဆက်ဆက်နေတဲ့ဒီနေမြင်းဆက်ဆက်နေတဲ့ဒီအိနီးချင်းနိုင်ငံတွေကိုဟိုလက်ဆောင်အဖြစ်ပေးတဲ့အတုပ်ဖြစ်ပါတယ်အဲ့ဒီအထက်မှာမြန်မာနိုင်ငံကဦးစားပေးအနေနဲ့ highest priority ဆိုပြီးတော့ပြောသွားပါတယ်ဦးစားပေးအနေနဲ့ပါဝင်ပါတယ်အခုရောက်ရှိလာတဲ့ကိုဗစ်ကာကွယ်ဆေးကိုလူဦးရေ9သိန်းခွဲကိုထိုးပေးမှာဖြစ်ပြီးတော့ပထမဦးစားပေးအနေနဲ့ကျန်းမာရေးဝန်ထမ်းတွေကိုဇန်နဝါရီလမကုန်ခင်မှာပဲစတင်ထိုးနှံပေးတော့မှာပါကျန်းမာရေးဝန်ထမ်းတွေစေနာဝန်ထမ်းတွေကိုပထမဦးစားပေးအနေနဲ့ထိုးပေးမှာပါအဲဒီနောက်မှာတော့နိုင်ငံပုံမှန်ပြန်လည်လဲပတ်နိုင်ရေးအတွက်အဓိကကျတဲ့အစိုးရအဖွဲ့ဝင်တွေအစိုးရဝန်ထမ်းတွေမကြခင်မှာပြည်ထောင်စုလွှတ်တော်ကိုတက်ရောက်ရတော့မယ်။နိုင်ငံတော်ဝန်ကပြည်ထောင်စုလွှတ်တော်ကိုယ်စားလှယ်တွေကိုကာကွယ်ဆေးထိုးနှံပေးသွားမှာပါ။အဲဒီနောက်မှာတော့အသက်အရွယ်ကြီးသူတွေ၊အခြားယောဂအခန်းရှိသူတွေ၊လူစုလူဝေးနဲ့ကြက်တွဲစာနေရပြီးတော့ယောဂပြန့်ပွားနှုန်းများနိုင်တဲ့အုပ်စုတွေ၊ stay at home သတ်မှတ်ထားတဲ့မြို့နယ်တွေစသဖြင့်အစဉ်အဆက်ဦးစားပေးသတ်မှတ်ပြီးတော့ထိုးနှံပေးသွားမယ်လို့သိရပါဗျ။ဒီကာကွယ်ဆေးတွေကိုအခုဒီမှာကျွန်တော်တို့လက်ခံပြီးသွားတဲ့အခါမှာတော့ကျွန်တော်တို့ရဲ့တောက်ဝင်းဖျားလမ်းမှာရှိတဲ့ဘဟုကာကွယ်ဆေးတူလောင်ရေးပေါ်လစ်စင်ထရယ်ကိုချိန်ရုံးကိုဒီဥစ္စာကိုကျွန်တော်တို့တည်ဆောင်သွားမှာဖြစ်ပါတယ်အဲ့ဒီကနေပြီးတော့ကျွန်တော်တို့ပြည်နယ်တိုင်းနေအသီးသီးကိုလည်းပဲကျွန်တော်တို့ကမနေ့ဖြစ်မှာဆိုရင်စတင်ပြီးဖြန့်ဝေသွားမှာလည်းဖြစ်ပါတယ်တပြိုင်တည်းပဲကာကွယ်ဆေးထိုးမဲ့ကျွန်တော်တို့ရဲ့ကျန်းမာရေးဝန်ထမ်းတွေပေါ့ဒါတွေကိုလည်းပဲအရင်ကတော့တင်တန်းတွေကအချိန်ချင်းရရှိပြီးသားပါပဲအခုလည်းပဲကျွန်တော်တို့ကမနေ့ပြင်ကနေစပြီးတင်တန်းကျွန်တော်တို့ပေးသွားမှာပါတင်တန်းပေးပြီးရင်ဦးစားပေးလိုက်ကျွန်တော်တို့ထိုးသွားမှာပါကာကွယ်ဆေးကိုတော့ပထမအကြိမ်ထိုးပြီးတဲ့28ရက်မြောက်နေ့မှာနောက်တစ်ကြိမ်ထိုးရမှာဖြစ်လို့စုစုပေါင်း2ကြိမ်ထိုးရမှာပါမြန်မာနိုင်ငံအတွင်းကဘယ်တိုင်းဘယ်ပြည်နယ်တွေကိုဦးစားပေးပြီးတော့ပို့ဆောင်မလဲဆိုတာကိုတော့ကျန်းမာရေးဝန်ကြီးဌာနကမနေ့ပြန်မှာကြေညာပေးသွားမှာပါဒီအိန္ဒိယနိုင်ငံထုတ်ကိုဗစ်ရှီလို့ခေါ်တဲ့ဆေးကတမတဲ့နိုင်ချေနေပါပြီးတော့စိုးရိမ်စရာမရှိဘူးလို့ရန်ကုန်တိုင်းဒေသကြီးကျန်းမာရေးဦးစီးမှုဒေါက်တာထွန်းမြင့်ကဆိုပါတယ်တမတဲ့မှုတွေအတွက်ကလည်းပဲစိုးရိမ်ကြတာလဲကျွန်တော်တို့သိပါတယ်ဒီအတွက်လဲကျွန်တော်တို့ဒီဟာကအဖြစ်ခံလို့ဟိုရတယ်မရဘူးဆိုတော့ကျွန်တော်တို့ကတော့အသေးပြောက်မဖြစ်အောင်အန္တရာယ်အနည်းဆုံးဖြစ်အောင်ကျွန်တော်တို့ရဲ့ကျန်းမာရေးဝန်ထမ်းတွေကိုတော့ကျွန်တော်တို့ကဒီဥစ္စာ resuscitation အစားကျွန်တော်တို့ထပ်ခါလေ့ကျင့်ထားပြီးဖြစ်တဲ့အတွက်ဒီပေါ်မှာတော့အကြီးအကျယ်ကြီးမစိုးရိမ်ဘူးတော့ကျွန်တော်တို့ကဟိုတင်ပြကြင်ပါလေနောက်တစ်ပတ်အတွင်းမှာလည်းနိုင်ငံတော်အစိုးရကနေဝယ်ယူထားတဲ့ကာကွယ်ဆေးတွေထပ်မံရောက်ဖို့ရှိနေပါတယ်ကျွန်မကတော့စုမျက်မိစောပါ